ဒီနည်းနေရာမျိုးပြန်ပြီးဝိုင်းဝိုင်းလေးပဲကိုဆင်းနေ ကျွန်တော်တို့မြင်းတွေကိုသုံးပြီးတော့လင်းမောက်သဘောတရားဆွဲမယ်ဆိုရင်ပေါ့နော်လင်းတဲ့နေရာကိုအကျဲဆွဲမယ်မောင်နှက်ဘက်ကိုမြင်းလေးတွေကိုပို့ပြီးဆိတ်ဆိတ်လေးဆွဲပြီးမှာပေါ့နော်ဒီလိုဆိုရင်တော့အလင်းမောင်လေးတွေပေါ်လာမှာပေါ့နော်ပြည်ပြည်မှုလေးတွေကိုမြင်းရဲ့အတွေ့အကြုံတိုင်းရှင်းလာသွားမယ်ဆိုရင်တော့သူရဲ့ပြည်ပြည်မှုပေါ့နော်မြင်းရဲ့ပြည်ပြည်မှုတွေပေါ်လာမှာဖြစ်ပါတယ်ဒ
ถ้าพี่ยิ้มมองในใบหูยาวบีสุดเราจะมีรีวิวที่สิริสวยล้ำไหม
။ဒါပြီးရင်တော့ကျွန်တော်တို့ကတနေနဲ့ကျိုင်းကျိုင်းနေပါတော့ကျိုင်းဝန်းနေရာလေးကိုဆွဲမယ်ဆိုတော့ကျွန်တော်တို့မြင်းကွက်ပေါ့နော်မြင်းကွက်လေးကိုအသုံးပြုပြီးတော့ဆွဲသွားမယ်ခုလိုပေါ့နော်မြင်းကွက်လေးကိုအသုံးပြုပြီးကျိုင်းဝန်းနေရာလေးကိုဆွဲသွားမယ်အဲ့ဒီနေရာမှာပေါ့နော်ဒီနေရာကဟိုဘက်ကနေအေးကျနေပြန်နေနေလေးပို့ပြီးစိတ်ပြီးဆွဲပေးမယ်ဒီလိုပါပဲကျွန်တော်တို့ဒီမောင်တဲ့နေရာပေါ့နော်အေးကျတဲ့နေရာအေးကျနေရာကိုတုံ့ပြန်ဆက်စစ်လေးဆွဲပြီးတော့အမောင်မိုင်းကိုသွားမယ်လင်းတဲ့နေရာဆိုရင်မြေကိုကျကျသွားပြီးအလင်းသဘောဆောင်တော့ပေါ့နော်အလင်းသဘောဆောင်တော့ပြည့်ပြည့်လေးသွားပေးမယ်ဒီကဘာဆိုရင်ကျွန်တော်တို့လင်းနဲ့ပိုင်ရောက်ပြီတော့လင်းနဲ့ပိုင်ရောက်ပြီဆိုရင်မြင်းကြောင်ကြီးကြီးလေးတွေကိုဒီတိုင်းအပြားဆွဲသွားမယ်ပေါ့နော်ပြပြလေးဆွဲသွားမယ်မြင်းကြောင်ကြီးလေးတွေကို left to ပြပြချင်းပေါ်ပြီးတော့ပြပြပဲပေါ့နော်စိတ်ကမလောနဲ့ပြပြပဲပြပြချင်းတွေရအောင်ဆွဲသွားမယ်မဟုတ်ရင်ဒီကမှန်ဖို့ပေါ့နော်မှန်ဖို့ဆိုရင်စိတ်ရှိရှိနဲ့ပြပြပဲဆွဲသွားပေးပါမြန်ဖို့မလိုပါဘူးမှန်ဖို့ပဲလိုတာပါဒီတိုင်းလာမှာတော့ဒီပုံပေါ့နော်ဒီပုံအရင်မဆက်ပါဘူးအားလုံးပဲဆွဲနိုင်မလို့ပြောလိုက်ပါတယ်ဒီပုံလေးတွေကိုဆွဲပြီးရခါမှာကျွန်တော်ရဲ့ဒီဗီဒီယိုရဲ့အောက်ကကွန်မန့်လေးမှာဝင်မှန်ပြီးပါကျွန်တော်စစ်ပေးပါမယ်။နောက်တင်ခင်းသားမှာဆိုရင်ဒီ channel နဲ့ခက်တဲ့ပုံပေါ့နော်။ဒီ next step ပုံလေးကိုဆွဲပြသေးပါမှာပါ။ Like channel လေးကို subscribe လုပ်ရလို့ဆိုရင် like subscribe လုပ်သွားပေးဖို့ပြောချင်ပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်။ဒီဗီဒီယိုလေးကိုစောင့်ကြည့်ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဗျာ။